ပုစာပုလေပုစုံဓမ္မမဟုတ်ရှာဆွေနေကဆရာတော်ဥပုံဆရာတော်ဥပုံကမြန်မာနိုင်ငံပရိယတ်တိပညာရေးသမိုင်းမှာလယ်ရီဆရာတော်အပါဝင်စာတက်ဆုံးပုဂ္ဂိုလ်ဖြစ်ပညာရှင်အသီးသီးကအတိမတ်ပြုထားတဲ့ဆရာတော်ဖြစ်ပါတယ်။ဒါကြောင့်ပုစာပုလေပုစုံဆိုပြီးတော့ဂုံပြုပူဇော်ကြလိမ့်ပါတယ်။အတိဘေကတော့ပုစာကဗုဒ္ဓဖျား။ပုလေကတော့အရှင်မဟာဗုဒ္ဓဂေါတာဖြစ်ပြီးတော့ဖျားဟောပါဏိတော်ရ
ခါမရှင်းမလင်းဖြစ်တာကြောင့်တီကအနုတီကမတုတီကထဆင့်ဖွင့်ဆိုကတတ်တော်55နှစ်အတွင်းစံစာ60ကျော်အနက်နေတရာစံ45စံတိတိအဓိကထားပြုစုပြီးတော့နောက်ခေတ်စာသင်သားတွေမပင်မပန်းချမ်းချမ်းသာသာသင်ယူနိုင်မှုရေးသားခဲ့သူမှာပုံစုံကတော့ဆရာတော်ဥပုပ်ပဲဖြစ်ပါတယ်ဆရာတော်ဥပုပ်ကိုမြမပြီးမှစာတက်ဆုံးလို့သတ်မှတ်ရတာကဆရာတော်ရဲ့နောက်ခံသမိုင်းတကူတဲကိုကြည့်ပြီးတော့ပြောကြတာမဟုတ်ပါဘူးဆရာတော်ပြုစုခဲ့တဲ့ကျန်းစာရဲ့အတိမ်နဲ့ကိုကြည့်ပြီးတော့ဆုံးဖြတ်တာပဲဖြစ်ပါတယ်အင်းများနဲ့မကပါဘူးမြမသမိုင်းတက်လျှောက်မှာအထက်မြတ်ဆုံးမိဖုရားကြီးဖြစ်တဲ့နမတော်မဲနုရဲ့နောက်ဆုံးကံကမိနုသူကျွေးရှိရင်ဆက်ရမည်ဆိုတဲ့စကားတခွန်းကမဲနုသေးပွဲဝင်ရမှာစိုးစိမ်များကြောက်ရွံ့စိတ်မရှိအောင်အကြီးမားဆုံးစိတ်ခွန်အားပေးနိုင်ခဲ့ပါတယ်ဆရာတော်ဥပုပ်ကပညာဉာဏ်ကြီးမားသူပြီးပြီးပါဏိစာပေကျမ်းကန်ဖတ်ခြင်းကျမ်းမြုပ်ခြင်းတို့ကိုသာမွေးရော်ပြီးတော့စိတ်စိတ်နေရတာကိုနှစ်သက်ပါတယ်အရေးပြုံးနေပြီးတော့ဩဝါဒပေးရမှာဖွဲ့နဲ့မပြောသလိုအပေါ်မဆလာအလုပ်တို့ကိုလုံးဝမနစ်သက်ပဲနဲ့လွန်စွာမှစကားနေသူဖြစ်ပါတယ်စာပေအတိတရားမရှိသူဒုံဝဲသူဆိုရင်တော့ဘယင်ဖြစ်စီလေကုန်ခံမပြောပဲနဲ့ဘူးပြောတတ်တာကြောင့်လူတိုင်းမဆိုထားပါနဲ့ဘယင်နာမဆရာတော်နဲ့စကားပြောရမှာကိုလန့်ပါတယ်ဆရာတော်ကအကြောင်းကြီးငယ်ကိစ္စများပြဿနာဖြေရှင်းရမှာလေဗုဒ္ဓဆူဆုံးမာတဲ့ကျန်းကန်ရှူတော်မှာသာမန်နိုင်ဆိုတဲ့ဆုံးဖြတ်ဖြေရှင်းတာကြောင့်အမားမရှိသလိုလူလေးစားခံရပါတယ်ဆရာတော်လက်ကင်ထားပြီးကိုရိုင်းလင်းကျင့်သုံးတဲ့အယူအဆတစ်ခုကဘသူကဲ့ရဲ့ကဲ့ရဲ့ဖျားမကဲ့ရဲ့အောင်နည်းဖြစ်ပါတယ်ဆရာတော်ဥပုပ်ကအထက်ပဒုံအလုံးကျေးလက်ညောင်ကန်ရွာသားကောင်အရက်နေရပါရှင်ဦးအိုဒေါမေတို့က1149ခုနှစ်နေုံလာပြည့်ကျော်9ရက်အင်္ဂါနေ့မှာဖွားမြင်ခဲ့ပါတယ်လန်းကပုတ်ဖမ်းချိန်မှာမွေးတာကြောင့်မောင်ပုံးလို့မှဲ့ခေါ်ပေမဲ့လက်ဦးဆရာဆရာတော်ဦးတာပုံကဗုဒ္ဓတရားကိုထောက်ထားပြီးမောင်ပုံးလို့အမိပေးပါတယ်ဆရာတော်ဦးပုံရဲ့ပထမဘောဓစိတ်တော်ကစက္ကင်ဒါပိဒဇမဟာမဟာဓမ္မရာဇာဂုရုဖြစ်ပြီးတော့ဒုတိယဘွဲတော်ကတော့စက္ကင်ဒါပိသီရိတတဓမ္မဒဇမဟာဓမ္မရာဇာဂုရုဖြစ်ပါတယ်ဒါပေမဲ့ဘွဲတော်အမိထက်လူအမိနဲ့သာထင်ရှားပါတယ်အဲဒီမှာဆရာတော်ဦးပုံထံပညာသင်ကြားခဲ့ပြန်တယ်ဆရာတော်ဥပုံကိုဗာကြီးတော်ကအင်းဝနေပြီးတော့ကိုပိတ်ဆောင်ကိုခဲ့ခြင်းမဟာအောင်မြေပုံစံအုပ်ချုပ်ကြီးမှာကျောင်းထိုင်ခဲ့ပြီးတနေ့ကြာမှဆရာတော်ဥပုံပြန်လွန်တော်မူပါတယ်အဲ့ဒီကျောင်းရဲ့တက္ကမကဗာကြီးတော်မင်းရဲ့မိဖုရားကောင်းကြီးနမတော်မင်းနုဖြစ်တာကြောင့်ကျောင်းထိုင်မှုတောင်ယုံပညာဆွမ်းနဲ့မဖြစ်ပါဘူးဘလို့ဆရာတော်ကသာတင့်တော်မှာကိုစူဇန်မင်းမြန်ကျိန်မှာမိုးကြီးချုံလို့ဖုတ်ကြီးမြင်သာသနာဓာယမှာတပန်ထုတ်ဖို့ရန်ရွှေအုံးမဲ့ဇတုံနားလည်ပါအောင်ဆိုတဲ့တပောင်ပေါ်လာခဲ့ပါတယ်ဆရာတော်ဥပိုးနေရကျောင်းထိုင်သူကဥပိုးလိုမျိုးစာပေကျမ်းခန့်တက်မြောက်ရမှာဖြစ်တော့သူတမဇင်းရဲ့မှာခုနှစ်ပတ်လုံးအမိခံပြီးမှကျောင်းနေသိင်ရောမသိင်ရောဆုံးဖြတ်ရမှာဖြစ်ပါတယ်ဆရာတော်ဥပိုးရဲ့ငယ်ပေါ်ဦးမြတ်ကကျောင်းထိုင်မှုပြောတာကိုကိုညံမင်းဆရာလုံးရတာစာကြည့်ပြတ်တယ်ကိစ္စလည်းများတယ်မလွတ်လို့ဘူးလို့ပြောပါတယ်ဒါပေမဲ့ပညာသင်ဆရာတော်ရှင်ဥပိုးရဲ့တပည့်များနဲ့သတင်းသုံးပေါ်တွေကွဲပြားပြက်စီမယ်ငယ်ညာတိခတ်မိနေပါကိုစားကိုကြည့်ပြီးနေနိုင်ပါတယ်လို့ရှောင်းမလက်ခံခဲ့ပါတယ်အဲ့ဒီအခါမှာသာသနာပိုင်သင်းရင်းဆရာတော်ကြီးတွေကဥပုပ်ကိုပိနကတ်တော်တွေကအလွန်တရာခေရခဲစေဖြစ်တဲ့အရာဌာနပဋိကပပြဿနာတို့ကိုတခုပြီးတခုမင်းမြတ်တော်မူသောအခါဆရာတော်ဥပုပ်ကဆန်းလင်ကတဒါနတ်တိနီတို့နဲ့ဆန်းများကျယ်ဝန်းစွာဒုဒုထောက်ထောက်ဖြေဆိုပြီး၅ရက်မြောက်မှာဆရာတော်ကြီးတွေကမင်းကြမရှိတော့တဲ့အချိန်မှာတော့ကိုညာ၅ရက်ပတ်လုံးမေးတာမဖြစ်နိုင်တာမရှိတပည့်တော်ကများပြန်မင်းရရင်ဘလုံနေကြပါလိမ့်မသိအဲ့ဒီလိုအကင်းပါတဲ့မူကြီးမကြီးတွေကသမင်ကိုရုပ်သိမ်းလိုက်လီတော့ပါတယ်ဆရာတော်ဥပုပ်ကိုရာဇဂုရုဘွဲတော်ဆက်ကက်ပြီးတော့ဘယင်နဲ့မိဖုရားတင်လာခံတော့ဆရာတော်ကနှုတ်ပိတ်နေပါတယ်ဆရာတော်ဦးသူကကိုပုံးတို့ကလုတ်ကြောမပြအခုမှစကားရှိသေးတယ်ဘာလို့မကြရဲမသိဘူးဖွင့်ရပြောမှာပေါ့အဲ့ဒီလိုဆိုပါတယ်ဒီတော့ဥပုပ်ကရှစ်ခိုးတယ်ဆိုတာစံငန်ကတော့ပြစ္ဆပတိဒိတာလို့ဆိုတယ်တိလခံသူဘယင်ကထီချင်းငါးပါးနဲ့မညီပဲတံတောင်စင်းအောင်မှာဂရီပါခေါင်းခန့်ထားတာကြောင့်အကင်းပါတဲ့မိဖုရားကခေါင်းကိုဆွဲဖက်လိုက်မှတိလပေးလီတော့တယ်မ
Mibiaji Nemaro Menu Jimare, Bongane Bejima, Ubogo Dia Hopo Taidoya, Siaroga, Hedu Piseo, Sure, Nasali Pisigarago, Shoto Muga, Say Say Niro, Shimigale, Yizetunta, Amyawiali Robari. Erigama, Lipi Lia, Jalaro Mujare, Siaro Jiriga, Ubogo Saturde, Lutino Lunaja, Iyama Jano Jigo, Lurambi, Iyama Mibiajiga, Iyama Katimuji Jimayama, Degarebia, Holide Diaga, Hedu Pisiorebia. Edilu Wamiro, Pidinsaga Piojari. Siaro Upoye Piega, Iyama Janoji, Nimia Lurambi, Iyama Mibiajiga, Iyama Katimuji Jimayama, Iyama Patadiaroji, Holida. Paduga, Pabioje Jadidle, Subi Pito, Paduma, Bianemachibaname, Sese Nijaya Bari. Tenima, Upoga Sachanize, Tadana Manga, Tutan Jualaya, Tanga Neruga, Tempu Kenjari. Tiro Uboga, Palojaro. Koin, Tadana by Nalu, Nia Kemari. Ubo, Tadana byga, Konia, Koniam Hopu. Eri Eden Jalu, Unyaga, Jamo Matatobe, Ligaga, Pianjoa Dawari. Ubogo, Tutan Jabo, Sai Pimari. Ubo, Unyaga Jogo, Pagesa, Korarumbia. Unyaya, the Jajanu Mashiva, the Veroma, Lunge Pileye, Tadana Pua Doja, Choto, Dema, Amamia Midwili, Soso Maro, Muzelu Bari. Ubo, Koswano Gopjeta, Piosia Mluvau. O Tonga Jahangemia, Selly Dautago, Tadana Banga, Babya, Selly Dautaga, Tadana by Payadiala, a Piamatiba, Lo, Meso Bari. Without Ti Migama, Jahano, a Lupe Jane, Payati Daga, a Piamalon, Lo, Solora Pilire. Tanido Kama, Siaro Upoye, Menojiga, Mimine, Mila Dora Jau, Thousand Tango, Ako de Gine, Lali Bari. Arijema, Siaro Upoga, Mingo Guerre, Siaro Piani Babi. Meroji Dra, Nizia Etalono, Kanka, Pandi Pinaz and Shivari. Paye Kuranga, Alojinure Siaro Pietedra, Emile Padua Digo, Piola Jone, Kesa Pinaine. Meroji Lare Kama, Pamile, Suro, Kumeroji, Emile Paduabi. Pari Tandile, Edilu Mivari. Digama, Merojiga, Ako de Gine, Tibero Mama, Koetari Awine, Pacomoga, Tidibet Tebe, Jamarore Paya. Edilu Shali Bari. Siaro Uboga, Meroji, Shiga, Pugere, Akudu Rija, Kulu, Toka Shawara Pieti, Tata, Kudu Puba, Edilu Sobiro, Pacomoga, Shisu Mesu, Tabali Guba, Alukanai Lirobari, Siaro Upo Sigo, Saganga, Goinli de Malavari, Paya Shikuri, Theore Niama Tiny, Siaro Upoga, Loma Machibu, Tusadu Pania, Loago, Kuyuma Pubu, Talaro, Goinliga Piori, Yaswa Piaco, Tania Lai Dari. Siaro Upoga, Nenero, don't worry. Kayuma Pulu, my pito. Yeswapia, Sure, Tango, Jalai Dago. Going a sabiori. Yeswapiago, the Ria Lida. Our Tiga Woko, Madire, Jaunago, Shouteka, Aganduri, and Nia Kade, Lu, Meno Mugera, Man like Dari. Paya did the Nah die, Jauni Jahanwo, Biorago, Siaro Pojaro. Diabia the Lene, Taima Goi, Taima. Kungami Barigua. Going away, Miga, Balu Cole, Pakisani, Twala de Lay. Sadibo, Pikeo. Dino, going a shouty. A shampayaga, Winnie Thoden. A bit Marico, Akon Yusoye, Neta de Lu Piolo. Sala Pianaba, Pialu shouto. Twaba going, so be. Tatime, Nia Taikin. Goran Tazanana, Kimbe Biro. Eric Kimboma, going go Taikai Mari. Going a Damasaza Diago Piamari. Piaso no, Siaro Giga. Taru. Taru, taru, so be, taru don't say, cosovari. Biro, ting and a songo, shuyo de dine, galuvari. Ting and luraga, tame kesasuro, tali baro. Ting and lubi, siaro pop, yores gaga, nemunata, aduzia gaune, yasu in tinsan yete, zgap yasegevari. Shimei, a magi mahata monobo, jindi mama, pipia dono, pioso gere, siaroga, goin lipo, a nonio damami, piolai de zagaga. Namia, Winirone, Miniramia to ye, the Berogo, Soma Piari. Siarogo, Dainu Pidariga, Lisa Lonaja, Tadana by Timiapo, Sana Shilo, Amatoga, Pienjigo, Shoutinga, Pajiro Minga, Kamae, Tutana by Pito, Kesa ye ye, Tugo, Shoutapo, Paduta Mushumale, Naro Mashawimbu, Atilo, being a solide, Siaro Uboga, Janasa, Peterpe, Fusubi, Soye, Mabi Machin, Shanali Machi. Eri Tegama, Kotaka Paniro, Nidia Janjika, Siaro Upoye, Nasoleya, Pilivari.
အရိကျန်းကြီးကိုပြုစုစဉ်ဆရာတော်ဥပုံမှာဒူလာဝန်တဲ့ယောဂဆွဲကတ်ခဲ့လေးပါတယ်။မိသည့်စေဝါနှင့်မြပျောက်ကင်းသက်တာတွေမရှိခဲ့ပါဘူး။အချိန်ဤကတနေ့ထက်တနေ့ဆိုးရွားလာခဲ့ပါတယ်။ကုတီကအစင်းရည်မရှိလောက်ဖြစ်နေချိန်မှာပြုစုနေစေကျန်းကမပြီးဆုံးပဲပြန်လွန်တော်မူသားမှကိုဆရာတော်ကစိုးရိမ်နေခဲ့ပါတယ်။ဒီအတွက်တပည့်ရဟန်းတွေကို၎င်းကုတီထိုင်နဲ့မျက်နှာမူရာရှေ့မှာမိသွေးတွေတုံလင်းပေးထားဖို့မိန့်တော်မူခဲ့ပါတယ်။ဆရာတော်ဥပုပ်ကကုတီထိုင်ရင်ကအဆိုပါကျန်းကိုမပီးပီးအောင်ရေးသားပြုစုပါတယ်။ဆရာတော်ရေးသားထားတဲ့စာကိုကူကြရတယ်။ကူပြီးတဲ့နောက်မိသူတွေနဲ့ပြန်ပြီးတော့လင်းကျန်ပေးထားရတယ်။ဒီလိုနဲ့ခေါတက်ကပါဏိတော်နိတိယကျန်းကြီးကိုပြီးမြောက်စေခဲ့ပါတယ်။အဲ့ဒီကျန်းကဂါနာဆုံးနီးယားပေါင်းပုတ်ရင်58ပုတ်ရှိပြီးသာသနာတော်အတွက်လွန်စာမအကျိုးရှိတဲ့ကျန်းကြီးတစုဖြစ်ခဲ့လေပါတယ်။ဆရာတော်ဥပုပ်နောက်ဆုံးပြုစုခဲ့တဲ့ကျန်းကြီးဖြစ်ပြီးပြုစုခဲ့သမျှတွေမှာအပင်မဲအစင်ရဲ့ခံရဆုံးသောကျန်းပစ်ခဲ့ပေးတယ်။ဣရိယာပဒအမျှတမှုမရှိအောင်စာနဲ့စာမျက်နှာတော့မခွာစတဲ့ဆွဆန်းလန်းလန်းထိုင်နေလျောင်းနေတော်မူတဲ့အတွက်အဲ့ဒီမျှသာနေထိုင်သွားရတာဖြစ်ပါတယ်။ဆရာတော်ပြုစုခဲ့တဲ့ကျန်းရည်အတွက်62ကျန်းဖြစ်ကြောင်းမှတ်သားရပါတယ်။အမှန်တကယ်ဆရာတော်ယောဂဖြစ်နေတဲ့ကြာကအနာမရှိဘဲကျန်းနှစ်ဆောင်ပြောင်းရေးခဲ့ရတာကသာသနာတော်တစ်ခုကြောင့်သာဖြစ်ပြီးမည်သည့်အောင်မြင်ကြောကြားမှုကိုမှမမျှော်လင့်ဘဲနဲ့စေတနာတရားတရားဆစ်ဆင်းနေတာရေးခဲ့တာဖြစ်ပါတယ်။ဆရာတော်ဘုရားရဲ့အုပ်ကူကိုမန္တလေးမြို့82လမ်းအမှတ်73ကျောင်းနီးမဟာအောင်မြင်မြို့နယ်မှာဖွင့်မြော်နိုင်ပါတယ်ဆိုတဲ့ကြောင်းနိဗ္ဗာန်အကျိုးမျှော်လို့နှိုးဆော်လိုက်ပါတယ်ရှင်။ပရိသတ်များရှင်ဒီနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ကုန်းမောင်ရှာပုံတော့ညာခန်းဆရာတော်ဘုရားများရဲ့အထုပ်ပတ်တီနဲ့မင်းတို့အုပ်ချုပ်ဆရာတော်အရှိန်ပညာသားမိမြမလှုပ်ဝက်ချက်တရားတော်ကနေကောက်နှုတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။